အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးရန်နိုင်ထွန်းရဲ့2024ခုနှစ်လေးလပိုင်း April လတလစာပုံနာပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကို subscribe လုပ်ရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လည်းလုပ်ပေးသွားကြပါခင်ဗျာအားလုံးသောချစ်မေသိချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကျေးဇူးဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့ပုံနာပေရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတန်နင်းငယ်သားသမီးကံကြမှာကံစားတာတော့ချက်စစ်စစ်တာအခိုက်မှာဆိုရင်တန်နင်းငယ်သားသမီးများဟာကံကြမှာကံစားတာဟာလေးလပိုင်းဧပြီလလေးလပိုင်းဧပြီလ၈ရက်နောက်ပိုင်းမှာကံကောင်းခြင်းလက်ပွင့်ခြင်းလုပ်ငန်းစီပါဖြစ်ထွန်းခြင်းအကြံစီရည်ရွယ်ချက်အောင်မြင်ခြင်းအကျိုးကျေးဇူးခံစားရအောင်မြင်မှုအကျိုးကျေးဇူးကောင်းကျိုးဖြစ်ထွန်းမယ်လက်တော်မှာစိတ်ဆင်းရဲကိုဆင်းရဲစိတ်ပန်းကိုပါလူပန်းဖြစ်ရတတ်တယ်ဧပြီလ၈ရက်နောက်ပိုင်းမှာစာတောက်ကုန်ရေထွက်ကုန်အိုးအိမ်ရေအိမ်ညာရေမိသားစုကိစ္စတွေအောင်မြင်နိုင်တယ်ဧပြီလ၈ရက်၉ရက်၁၀ရက်နောက်ပိုင်းလာကုန်အတော်တွင်ထိဧပြီလမှာတန်နင်းငယ်သားသမီးအကျိုးပြုမယ်ခိုင်ရန်ဒေါသတတိထားရမယ်စကားများတာရံဖြစ်ငင်းခုန်တာလုံငေးပြဿနာကိစ္စတွေတတိထားပေးဖို့လိုအပ်မယ်အရှုပ်ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ်တိုက်ခိုက်တာရံလိုတာရံမူတာလေးတွေကြောင့်ပြရတတ်တယ်အိမ်နောင်ရစ်မှာပရိပခကြောင့်ရတယ်လင်းတခွဲမရတခွဲအိုးခွဲအိမ်နောင်ခွဲကံကြမ္မာဖြစ်ခိုင်းတဲ့မှာပါဝင်နေတယ်နည်းနည်းလေးကြိုးဆိုင်ပေးပါဆောင်းရဲချောင်းရဲနေနဲ့ဒီမှာဆိုလို့ရှိရင်တနန်းလာသားသမီးတောက်ကြသားသမီးတို့နဲ့သဟစတာမတိမမြတ်တို့ကြောင့်တွေ့ရတတ်တယ်စိတ်တဘောတာတိုက်ဆိုင်မှုအားနေတာစိတ်ပန်းလူပန်းဖြစ်တာမျိုးကြုံတွေ့ရခိုင်းတတ်မှာပါဝင်နေတယ်ကဲရိုးဆိုင်ပြီဂျာမာယေကံဂျာမာဂျာမာယေစာတာဆတ်ဆတ်တာအခိုင်မှဆိုရင်အောအန်နာမုံမောတာအစမကြည်ဝမ်းပျောဝမ်းလျှောဖြစ်ပေါ်တတ်တဲ့အတွက်တကူလဧပြီလဂျာမာယေပိုင်းအထုကရိုးဆိုင်ပြီဆရာအနေနဲ့မေတ္တာရက်ခံပြားစေဧပြီလလေလာပိုင်းရှေ့ရနောက်ပိုင်းကနေစပြီးတော့ဆယ်ရက်အထပိုင်းနဲ့မှာအကြံစီတွေငွေကြေးကိစ္စရက်တွေလုပ်ငန်းရေးကာဏပိုင်းတွေအောင်မြင်မယ်ကောင်းကျိုးထူးခြားမယ်လုပ်ငန်းစီးပွားကောင်းကျိုးထူးခြားကြတဲ့အောင်မြင်ခြင်းလို့ဖြစ်တော့မယ်နည်းနည်းလေးဒေါသစိတ်ကိုထိန်းရမယ်အရှုပ်ကိစ္စရက်တွေမှာစေတနာကဝေဒနာဖြစ်တတ်တယ်တို့တပ်ဘာပေါ်မှာလဲမတရားလုပ်တတ်တဲ့စတာမဟုတ်စိတ်ပျော်ဖို့ပျော်နေထိုင်တတ်တယ်ကြွေဖို့မွေးဖို့စိတ်ရင်းစိတ်တနာတရားကလည်းကောင်းပါလေစီပိုင်းလုံးကမှငွေချေးကိစ္စရက်တွေရောင်းကုန်ပစ္စည်းတွေပယ်ပြောင်းနှံ့ဈေးကောင်းရမယ်ကောင်းကျိုးထူးကြမယ်လုပ်ငန်းစီးပွားဖြစ်ထွန်းမယ်နည်းနည်းလေးဒေါသစိတ်ကလေးထိန်းရမယ်အရှုပ်ကိစ္စရက်တွေမှာကစေတနာဝေဒနာဖြစ်တတ်လို့ရောင်းရည်ဝယ်ရည်လုပ်ငန်းကံ့စီးပွားရည်ကိုအထုနဲ့နဲ့ကယူဆိုင်ပေးဖို့တတိပြုတ်ပေးဖို့ဆရာလေးနဲ့မြတ်တာရက်ခံနေပေါ့နော်ဆက်လက်ပြီးတော့ဆရာလေးနဲ့စာတာဆက်ဆက်တာမှဆိုလို့ရှိရင်ငယ်ရွယ်ပြိုရွယ်သူတို့ရဲ့အရှိရေးကံစာတာကောင်းဖို့မယ်တန်နေငယ်တွေသားသမီးများအရှိရေးကံစာတာကောင်းရမယ်မြောက်ဖက်မြောက်ဖက်ချမ်းမြောက်ရက်ပိုင်းခရီးသွားရလာတာကယူဆိုင်ပေးရမယ်စိတ်မြလက်မြဒေါသများလုံးမရဆွဲကားတော့ကောင်းပါတယ်တတ္တိကတော့ထမြက်ပါတယ်လုပ်ငန်းရေးပိုင်းဆိုင်ရာလည်းကောင်းမွန်ဖို့စတာရှိတယ်မိမိတို့လည်းအိမ်မှာပစ္စည်းပစ္စာပျက်စီးဟာလားအတုံးမတဲတဲ့ပစ္စည်းပစ္စည်းရောဟာလားအဝေးအထဲတနည်းအားဖြင့်အုတ်ခွက်ပကံအတုံးမဆောင်တဲ့အင်းကြီးပစိုးတို့စွန့်ပြစ်ပေးပေးပါနော်ကောင်းကျိုးတို့ဖြစ်လာမယ်ဧပြီလစာပိုင်းတော့စာတာလေးကလည်းညံ့သေးတယ်ဧပြီလတရက်ကနေရှိရဲ့ဒီပထမအပတ်ကတော့အစစ်မပြေသေးဘူးဘေးကျနန်းကျရင်ဆိုင်ဖြစ်ရှင်းရအောင်မင်းငွေကြေးကိစ္စတွေမိသားစုရဲ့အရှုပ်ကိစ္စရက်တရာစိတ်ပန်းလူပန်းဖြစ်စေမယ်နည်းနည်းလေးစိတ်ရှိပေးပေးဖို့သိခပေးပေးဖို့ဆရာလေးနဲ့မေတ္တာရက်ခံပါစေနော်တလားလုံးလုံးမှာမိမိရဲ့ကံကြမှာမိမိရဲ့ကံစားတာလေးကောင်းမွန်စေလို့အတွက်ပဲကလာဟင်းတစ်ခွက်
ဧပြီလတန်နင်းငယ်တွေနေပါရုံယုံကြည်ကြည်ကတ်တို့ဖို့ဆော့ဖေးဖေးပါတို့ဆရာမင်းနဲ့အထုမြတ်တာရက်ခါဖျားစေမိမိမွေးနေ့ဧပြီလတန်နင်းငယ်တွေနေမိမိတို့နေအိမ်မှာနော်ဘဲကလာဟင်းတစ်ခွက်စွန်တော်ကပ်ပေးပါဘဲကလာဟင်းစွန်တစ်ခွက်ကတ်လူချင်းအဖြစ်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းအတိုက်အခိုက်ကန်စာတာညံပြင်းနေတာကန်စာတာကန်နေနေတာကံစီမလုံငန်းရေးရပြီအများကြီးတုတ်တက်အောင်မြင်နိုင်တယ်တနင်္ဂနွေသားသမီးခမညာလေးကိင္ကနဲ့ရှော့ကိင္ကနဲ့တုံညာကိင္ကနဲ့များဟာဧပြီလမှာကောင်းကျိုးတို့ထူးခြားပဲအဖြူရောင်အစိမ်းရောင်တို့အကျိုးပြုစေမယ်ကောင်းကျိုးတို့ဖြစ်ထွန်းမယ်လုံငန်းရေးပိုင်းဆိုင်ရာအကျိုးထူးခြားမယ်မြောက်ဖက်ကိုခရီးသွားတာလာတာခရီးဆိုင်ပေးမယ်တန်နန်းလာတာတမီတောက်ကြတာတမီလို့တဟာစတာမတိမမြဖြစ်တယ်လို့အထုခရီးဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခပြားစေမင်္ဂလာပါဆရာရဲ့ပေးတဲ့မဲ့အပရိသတ်ဓမ္မရှင်ခုနှစ်တာသမီးကိုစိတ်ငပ်ဖြာကြမ်းချမ်းသာပါစေတန်နင်းငယ်တာသမီးလိုရာစံတာပြေဝပါစေလို့ဆက်ဆုတောင်းပေးတယ်နော်ဆက်လက်ပြီးတော့တန်နန်းလာတာသမီးရဲ့ကန်ချမကန်စာတာဟော့စတန်လေးလပိုင်းဧပြီလရဲ့စာတာလေးကိုဆရာဆွေးနွေးပေးပါမယ်တနင်္လာသားသမီးများခင်ဗျာတနင်္လာသားသမီးများရဲ့ခံကြမှာကန်စာတာဆက်ဆက်တအခိုက်မှာစွတ်စွတ်ယုံမွဲခွဲခံရတတ်တယ်တနည်းအားဖြင့်အရှုပ်ကိစ္စရက်တွေကစေတနာနဲ့ဆောင်ရွက်ပြီးတဲ့ကိစ္စတွေကဝေဒနာဖြစ်တတ်တယ်ယုံမြန်ကနာအမုန်ခင်းကိစ္စရံရွာတန်ငယ်ချင်းမိတ်ဆွေတို့ကိစ္စတွေအထုတရီသာပြီးဆောင်ရွက်ပေးရမယ်အာမခံသတ်သိလိုက်လက်မှတ်ရေးထုတ်လုံဝေးကနာပိုင်ကယူဆိုင်ပေးပါအရှုပ်ကိစ္စဟာစေတနာဝေဒနာဖြစ်တတ်ပြီးတော့ကိုယ်စားဒုက္ခရောက်တတ်တယ်ယုံမြန်ကနာဌာနဆိုင်ရာလုံငန်းရေးကိစ္စကယူဆိုင်ပေးပါစာရွက်စာတမ်းမပုံတင်အိမ်တော်စုစရာတံမိုးကြီးပစ္စည်းပျောက်ပြက်ပစ္စည်းဖြစ်ရာတတ်တယ်နိုင်ငံရေးချလုပ်ငန်းကိစ္စရက်တွေအောင်မြင်မယ်ပြည်ပပညာတော်သင်ကိစ္စတနည်းအားဖြင့်လုပ်ငန်းစီးပွားလှုပ်ဆောင်မှုကိစ္စရက်တွေနဲ့ပတ်သက်ပြီးအောင်မြင်မယ်လုပ်ငန်းရေးပိုင်းဆိုင်ရာကောင်းကျိုးထုတ်မယ်ငွေကြေးကိစ္စရက်တွေအောင်မြင်မယ်အကျွေးအမိတွေကျွေးမှုကိစ္စတွေဆက်နိုင်မယ်ကောင်းကျိုးထုတ်ကြမယ်တတိပြုဝမှာကအလောတကြီးစိတ်လောကိုလောဒေါသလောမဖြစ်အောင်တတိထားမယ်အချို့ကိစ္စရက်တွေမှာဒေါသပေါက်ပဲတက်ဧပြီလဧပြီ56တင်းညအလဲမတိုက်ခင်တဲ့စာတာညတင်းညပြီးဟောပတ်မှာဆိုရင်စာတာကောင်းစားမယ်လေးလာပိုင်းဧပြီလ56လာကုန်အထက်ဧပြီလ30ရက်နေ့အထက်လောရင်စံဓာတ်တွေပြေးပါမယ်ကုသကံတွေထူးခြားမယ်တကောကြီးဖရဘုံမျော်ရမယ်ကုသကံကောင်းမယ်အတိတ်ကမိတ်ဆွေတွေနဲ့ပတ်သက်တဲ့လုပ်ငန်းရေးကယူဆိုင်သူတပါးသားရေးသမီးရဲ့ကိစ္စကြောင့်နာမည်သိခါကြတာပြောဆိုခံရတာလေကြုံတွေ့ရတတ်လို့စားနေတဲ့ကယူဆိုင်ပေးဖို့မေတ္တာရက်ခံပြားစေကောင်းကျိုးတွေခံစားရမယ်နောက်တံမိုးကြီးပစ္စည်းအဖိုးတံပစ္စည်းလက်ဆောင်ရတာကန့်ထူးတာလေကြုံတွေ့ရမယ်ကုသကံတမှုထူးကြမယ်နည်းနည်းလေးတတိထားပြရမှာကဘာသာရေးနဲ့ဖြူပြီးစစ်စစ်လောက်ပြရမယ်အိမ်မဆိုမတ်တတ်တဲ့စိတ်အနှောင့်အယှက်ဖြစ်เสียအကြောင်းတရားပေါ်ပေါက်တတ်တယ်ဒါကြောင့်ကယူဆိုင်ပေးဖို့စံမြတ်တာရက်ခံတယ်ဂျာမာရေးကန်စာတာမှာအစာရင်အဆုတ်ကြောင်းတာလေထိုးတာအထုကယူဆိုင်ပေးပါဂျာမာရေးအစာရင်လေထိုးတတိပြုတ်ပေးဖို့လိုအပ်မယ်မှန်တော်တယ်ပဲစေယုံစေကကုသမှုခံယူရတာစေယုံစေကတိုက်ရောက်ကုသခံရတာတွေကြုံတွေ့ဖို့ဇာတာကံကြမှာဂျုံနက်ခတ်တွေပေါ်ပြနေတဲ့အတွက်ကယူဆိုင်ပေးဖို့ဆာရပေးနေမယ့်အပရိသတ်ထမင်းရှင်လေးကိုဆာမေတ္တာရက်ခံဖျားစေအဲတမင်းစာရေးအောင်မြင်မယ်နှလုံးသားရေးဇာတာတွေကောင်းမွန်မယ်တယောက်နဲ့တယောက်ရှင်းရှင်းမေတ္တာများတာတယောက်နဲ့တယောက်မေတ္တာရေးရင်ခံတာရှင်းရှင်းမေတ္တာတရားကောင်းမွန်မှာကတော့ပြိုရွယ်ငယ်ရွယ်သူတို့ရဲ့တက်နန်းလာပါတဲ့အတွက်ကန်စာတာကောင်းပါလေ။အိမ်နောင်ရှင်များအဖိုးကလည်းမတင်မမြတ်တဲ့ကိစ္စတွေအတင်းမြတ်လာပါမယ်။နားလဲမှုလွမ်းမာနေတဲ့ကိစ္စတွေအတင်းမြတ်မယ်။ကောင်းကျိုးထူးကြမယ်။စီးပွားရေးလုပ်ငန်းမှာဆိုလို့ရှိရင်အလားကုန်တနည်းအားဖြင့်အိမ်ကြီးဝစ်စာလုပ်ငန်းစီးပွားတနည်းအားဖြင့်အိမ်တွင်ပရိဘောဂကိစ္စတွေအိမ်တွင်ပရိဘောဂလုပ်ငန်းတွေအောင်မြင်မယ်။ကောင်းကျိုးထူးခြားလာမယ်။ဧပြီလတလလုံးမှာ
ตะเนลานี่ไอ้ตะเนลานี่มามีเมียกันสาตากันดีก้าวหมองมีมีในอิงพยาโกปอมมงโนซะเนาะปอมมงโกโนซะพี่รอโนสีซะพี่รอกัดแต่ปอมมงโนซะตะขวดตะพลาในอิงพยาโกซ้อนดอกัดลุไปไปบาเสียยิเอปรละตะเยตุชิยะตัวหลุโลยะตะหลาหลุวากันญะเนาะตะเยนี่ชิยะนี่ซาติเพ่ตินญะตะโลหลุไปโลยะดิ ถ้าสรุษเช่นสายเอปรละต้องปัดเล็บปัดลุโลยะล่ะยะดิลุไปบากันทุ่มันกองโจทูจาเมลงงานซีพาริผิดท้อเมอโจไปกิ้งกันน่ะอาเช่สาตาโจนักขัดติจีรามาสรุษเช่งาเก่งกันน่ะคนเนี่ยเก่งกันน่ะโกกันนั่นถูกอ่ะอโจทูเสเมอันนี้ยาวอภิญญาอโจทูเสเม เอเปรล่าสังหารนับไปลาวกันในสับปีลาคงอัตเตมาอาจารย์สิยุเอจัดได้อ่อนเยี่ยมกองโจดูทูชาปาลีโลยินซาดามยาตะลงดาวพิวานายวาสีลูกจันนำยาปงเนตอปีเดนเซียยานายทงยางกูมิโอตมาอัตุสมองกังสุดามยาตาพุตาอัปปาเร่เมงลาบาตันเนลาตาตมิยาอาลงโกสิงนับจ้าจามาชันดาวมุจาวาสีลูกทำมาสมองกังสุดามยาตาพุตาอัปปาเร่ เงี้ยเบียร์เสียส่วนเนี่ยหอบเปียกปีบ้ามาก้าเองกาตาตมีปูดะหูตาตมีจ้าตาบริตาตมีต้องจ้าตาตมีสันนิตาตมีสบีคนนี้คนนั้นกูเสียกับปีบีว่าหอบเปียกปีบ้ามาบ้าสำหรับเบียร์ส่วนเนี่ยหอบเปียกปีมาก้าเองกาตาตมีอะไรกันจ้ามากันซาตาฮอสตันนี่เพียบไปเลยเอเปรลามาปัทมากันกางดูปัทมากันซาตามีมาตัวสันนิดูดียากาเองกาลูกสับเจ้าเข้าไปเลยใช่ไหมอ่ะเพื่อไม่เสียสักการมาสับเจ้าเข้าไป เอปรลามาดุติยากันสาตากันกองตุเนียโดยยินสาตาปีวาสวาเนจันได้สีตาธรรมยาอมเยเมเองาตาตุเนียขมยาสีปายีชาวยีวายีสัมมุลงาสีปายเดเนปัตตบิโรตัมมุทูจามิลงายีปายชาวยีวายีกิสายีปายเนมาอมเยเม ลองซาสียาวเยเลสิลงงานสีปะกองจูทูจามินั่นแหละที่พิวพยาบาคาจามายเนี่ยปัตตาปีโรตัวทวดตายอยู่อนาตยาจงดุยาตัดลูกกายุสายเปปุสานีเนี่ยมีตายักขันเองไม่สวยโตไม่สวยดีลูเลงลูญาดีเนี่ยจงดุยาตัดเดกูบอกว่าเสียเนี่ยปุ่นยิ่งไปเลยแต่งเจไม่สวยติสาพอกตาจงยาตัดเดแต่เนี่ยเพื่อนมีเยอะองซาปีสิงเวจี ทุกข์ไปเจอเด็กเองน้องเต็มยาผู้เองน้องยิ่งเวกว่านี้เยอะตัวเด็กปองตีฮัลล่าปองเจนปองซีเจนโจทุจันโดจงไปไหมนั่นแหละเลยตรีท้าพยาบาลกันนั่นแหละเลยไม่เนี่ยเองกับตัดตลอดสามปีนะสิบปีสิบตาอดีตทางคดีเด็กเวนาดีดีเราไปผลลัพธ์ไหม เมื่อลาบาลายเชฟีเดไม่เสียเงาจิตตัวเต็มมาเลยเนาะลายดีดีเชนีดีอาปีเดทำให้เสียเงาคนนี้ตาเนี่ยอัดทุจิตตัวเต็มมาเลยเนาะสิบปันลูกปันเช่นนี้ปาลูกเป็นมามุนนั่นแหละยานี่เลยนั่นเลยสิบปันลูกปันเช่นนี้แล้วด้วยอปันเชิดาอันนาจูดาลูกอปาเลยจามาอีสัตว์อู่กองเนี่ยปัตตาปีจามาอีนั่นแหละก็อยู่สักปีมาตัวทว่าตายอยู่ไปเนี่ย ทุกยุคสักปีเลยทุกทว่าตายอย่างมาตัวทศทิศใจอย่างเช่นตาตัดยุบไปบ้างเอปรละเอปรละสัตยกันเลยเอปรละติงจะข่ายเย่สัชสกุบังงานเนี่ยเอปรละเสียจอดสัตยกันเลยนั่นเสียจ้าอันเลกาละกองโจมาไปอยู่ปัทมาเอปรละเตยมาเสียด้วยเอปรละนั่นสัตยกันเลยเอปรละต้องเสียลากองอันด้วยปัทมาเสียเย่ นักตาดีอาศัยจบแล้วนั่นเลยเองอาตาตมีกายุสัยไปบูชาเนตายักขันพยาสีเนาะนั่นเลยแต่นิเงินตาตมีจ้าตาบริตาตมียังกูช่างเจียมไปบ้ามาติมมันเนี่ยเชียร์ตับบาร์เลยใส่กูนั่นเนี่ยเทียมไปบ้าอัลลอฮ์ที่มาล้มไม่เอาคายุสัยยังไง นั่นหมายถึงว่าซาโจซาจะโชคโชคได้การได้ตาอาศัยองค์ชามีไว้อยู่ในนี้มาสิ่งที่มีบ้าเอเปรลล่าลงมาได้ตาอาศัยองค์ชามีโดยงานตาเนี่ยไว้อยู่ในนี้แฟนกามุติจามุอโจพิวเจนพี่บีวาวาอโจทุลีเพื่อทำบาลีเม
ကျွန်တော်တို့ကမိမိရဲ့ကံစားတာလေးကောင်းစီလို့တဲ့အတွက်တလလုံးလုံးပေါ့နော်ဧပြီလ2ရက်နေ့ကလည်းအင်္ဂါ၄ကြပဲနှစ်ရက်ခုနှစ်ရက်စသည်ဖြင့်ပေါ့နော်ဟိုကောင်းကျိုးပေးမှာပေါ့ဧပြီလ2ရက်ကလည်းဟာလာကိုယ့်ရဲ့ဆယ်ရဲ့စသည်ဖြင့်အပပပပတိုင်းမှာမိမိမွေးနေ့အပတ်စဉ်လေးကိုရုံရုံကြည်ကြည်လေးဆရာအနေနဲ့တည့်ရဲ့ယူ နော်တည့်ရဲ့တိပေါ့နော်တည့်ရဲ့ယူတပတ်ကများတပလာများမိမိနေအိမ်ဖျားကိုကတ်လို့ပူဆော်ပေးပေးပါတည့်ရဲ့ယူဆုံးကပ်ပေးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါရစေအကျိုးပေးကာလအရောင်လေးစာမဆိုလို့ရှင်လိန်မော်ကြောင့်အဘယောင်တို့ကောင်းကျိုးထူးစေမယ်အကျိုးဖြစ်စေမယ်နည်းနည်းလေးတတိထားပေးရမှာက မိတ်ဆွေတန်ငါကျန်တို့ရဲ့တစ္ဆာဖောက်ခြင်းကိုကြုံတွေ့ရတတ်လို့တတိပြုတ်ပေးမယ်နှစ်ကိန်းကနဲ့လေးကနဲ့၆ကနဲ့များအကျော်ပေးပါမယ်အကျော်ဖြုတ်စေမယ်အနောက်ဖက်အနောက်ရဲ့ဆူဆူအနောက်ပိုင်းအနောက်ဖက်ချမ်းအနောက်ဖက်တို့တော်ရလာတာခရုဆိုင်ပေးပါဦးကောင်းနဲ့တွေ့ခရုဆိုင်ရမယ်ကောင်းအောင်ကောင်းခဲထိကအနာတာတွေ့ထတာယောတတိပြုတ်ပေးဖို့စာမေတ္တာရခနဲ့ ပြောရငယ်ရွယ်သူတို့ရဲ့အရှိစန်းစာတာကောင်းမယ်မိမိစိတ်နှလုံးကနေရှစ်ခင်သူစုံမတ်သူမေတ္တာတောင်းဝင်သူမိမိအတွက်အင်္ဂါဘက်ကောင်းဖူးစာကောင်းတို့ကြုံတွေ့ရမယ်အကျိုးပေးသူတို့နဲ့စုံတွေ့ပါလိမ့်မယ်ဆရာအနေနဲ့တည့်ရဲ့ယောတပတ်ကံများကတ်လို့ဖူးစာတာလေးကိုရုံရုံကြည်ကြည်ကတ်လို့ဖူးစာပေးပေးပါလို့ဆရာအနေနဲ့ဒီနေရာကလေးမေတ္တာရက်ခံပါရစေမင်္ဂလာပါအင်္ဂါသားများအားလုံးကိုစိတ်မြတ်
Buddha Abade, Minglava, and in a sender, swinging hop your pita maka, Buddha Buddha Miai, Ganja ma, Gansata, Hostani Pipare, Lion Shepherd, a mystery, Najito de Mare, Buddha Buddha Mia, Saya Mystery Mia, Saya D, Joma Solution, Saya Fishko, like Beachade, Saya Fishma, she the Buddha Buddha Miao, Taya Jishuni, Mystery Miao. ဆွေမျိုးသားချင်းညီကောင်မတော်မများခင်မိရင်းနှီးသူမိတ်ဆွေများဟာလားဆရာရဲ့ဒီလေးလာပိုင်းဧပြီလ14ရက်ဟော့စတယ်လေးကိုနာတော်တာဆင်ခွင့်ရအောင်လာရဲ့ရှယ်ပိပုဆရာနေနဲ့မြေတားအထုရက်ခံပါတယ်เนาะဘုဒ္ဓဟူသားသမီးရဲ့ကန်စာတာဆတ်ဆတ်တဲ့အခိုက်မှာပထမတပတ်နှစ်ပတ်ခန့်ဧပြီလ16ရက်ထိတောင်းနေ ສັງຄະສະຈောက်ກະນີ້ລາກົ່ງໄປນະລົງມາພຸດທະຄູຕາຕົມຍຸຍຍະແຕ່ເຈົ້າແມ່ສະລຸຊິນອຈູມາປິວຄະຍາເອປະນະລະປະທະມະນັບປັກກະງວຍຍີຈີຍີລົງງານຍີປາຍນີ້ອະຍາຈີອ່ອງແມ່ກູໂຕກັນນີ້ທູຈາແມ່ລົງງານຍີປາຍສາຍາແລະກ້ອງໂຈທົ່ງແມ່ອາຈານຊີດີຍີເວຈັດດີລົກສອງແລະກૈສາດີອຈູທູເສີແມ່ นั่นแหละตริภุวะมากะยุสัยไปยามากะเสียอเนนะสาตะสัสสะตะเยจ้องขี้เลจ้องขี้ตวาระลาระกะยุสัยยามะกုံจ้องจตนามะสิพุทธะคุตาตะเยตวาระเสียเยเปอันเดจုံนาตะเนียเพ่เลยิงขี้เลจ้องขี้อันเดจုံยาตัดเดตุยทวตายออนาตยะอธิไกกัญญาโตตริภุวะเมจามัยสาตะมาสอยิงค้าไกค้านาค้าโยค้าเส อัตถกยุสัยไปบ่เสียอเนเนี่ยเมตตายักขะพะยาสิอ้อมเนี่ยแม้กันสาตาสัสสะตะอไคมาสอยิงยีเวจัดเยมันจัดโตผิดท้อมมันอกุเสียอเนเนี่ยสาตาจูนักขัตติสัสสะตะอไคมาพุทธะปุตาตะมิญญะมันเหมี่ยวเลยไปเอ็งหนองยีปริปักขะจုံยาตัดติโตตะบาสกาจองตันเนี่ยแผ่อโมเคนกฤษยะจองงวยจีปัตตนาจอง สันนิมมองเนี่ยพี่ยะค่ะมะขอมาเปล่าได้อนิจจังแท้ปอกปองตั้วตัดตัวจ้าจ้าอุทุกยุสัยไปผู้เสียเมตตายักขัดได้ตุตะบ้าจ้าตุตะบ้าสกาจ้าสกะอิเศษเต็มยาราอุทุตริท้ายะบาเมโอเอ็งชั่นนี่ไตตะอสอองโดนะปัตตะเตสายวะสาทังกฤษยะติเชิญสายยัดตัดได้สามะวะมากฤษตะดีภุไปผู้ตริท้าไปผู้เสียเนี่ยเมตตายักขัดตะนิงเงินฤทาตะมี สันนิทาตมิโดนะมัตติมัญญะဖြစ်ရတာတဏ္ဍိငယ်တွေသာသမိစันนิทาตมิရံကိုရှောင်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်ဘုဒ္ဓကုသာသမိယခမယဧပရလလေးလာပိုင်ဧပရလမှာကံကောင်းခြင်းကံပွေးခြင်းဖြစ်စေဖို့မုံတိတော့
ပြပွဲကတ်တို့ပါမန္တလေးအခေါ်မုန်တီတုတ်ရှမ်းကုန်းအခေါ်ကတော့နန်းကြီးတုတ်ဟာလားနန်းကြီးတုတ်လို့လည်းခေါ်ပါတယ်နောက်ဒါလေးလူပေးပါလို့ဆရာမြတ်တာရက်ခံပါစေနောက်တပတ်ကမိမိရဲ့လုပ်ငန်းကံကံတို့အတွက်စုတောင်းမြတ်တာပို့ပြီးလူပေးပါတတ်တတ်လို့နန်းကြီးတုတ်လည်းလူလို့ရတယ်မုန်တီတုတ်ပဲခေါ်ပါတော့အတူတူပဲပေါ့နော် တတလုံးလည်းလူလို့ရတယ်။တာငါနဲ့လည်းလူလို့ရတယ်။ဟာလာ၊နာကျေတုံကဖန်နေတို့၊ချက်သားနဲ့တို့ကြားပါတယ်။နော်။ကလူပို့စော်ပေးပေးပါ။ဘုံကံလုံငန်းစီပအောင်မြင်မယ်။အကြံစီကောင်းချုပ်ဖြစ်မယ်။နည်းနည်းလေးတောင်ပတ်တောင်ပတ်ရှမ်းတောင်ရက်ကိုသွားတာလာတာခရုစိုက်ပေးဖို့ဆံမြတ်တရားခန့်နဲ့အဖြူရောင်လိန်မောင်ရောင်အကျိုးပေးစေမယ်။အလုံငန်းတို့ဖြစ်မယ်။စီပိုင်းလုံငန်းမှာဆိုလို့ရှင်စာတာဆန်းဆက်တာ
ရောက်အားဝယ်အားလုပ်ငန်းစီးပွားတို့တက်မှုထူးခြားမယ်ကောင်းကျိုးတို့ဖြစ်ထုတ်ဖို့ဆရာအနေနဲ့တွေ့မြင်ထားပါတယ်ပုဒ်တော်ဟူသားသမီးများလောရင်စံတာများတလုံးတဝပြေးဝနိုင်ပါစေလို့ဆရာအနေနဲ့အထုဆုံးမခွန်ဆုတောင်းမြတ်တာပို့တာပါတယ်မင်္ဂလာပါ ဆလပီရဆာလေးနဲ့ဆွေးနွေးဟောပြောပေးသွားမှာကဂျာတာပရိသတ်မြတ်ကန်ချာမှာကန်စတာဟော့စတန်လေးဖြစ်ပါလေမင်္ဂလာပါဂျာတာပရိသတ်မြတ်ခလာလေးလာပိုင်မှာပထမ၃ဖတ်လုံးဝအစစ်မပြေဘူးနောက်ဆုံးလေးလာပိုင်၂၀ရက်ကျော်လာကုန်ပိုင်းနဲ့တစ်ချက်ပဲဂျာတာပရိသတ်မြတ်အကျိုးပြုစေမယ်အကျိုးပေးစေမယ်အကျိုးထူးကြမယ်ကောင်းကျိုးဖြစ်မယ် နန်းနယ်လေးစားနေတဲ့စားတာဆက်ဆက်တာငွေကြေးကိစ္စရတဲ့အောင်မြင်မယ်အကျွေးမီကိစ္စပြီးရာသိမ်ရာထိုက်ထားတာပြောဆိုထားတဲ့ကိစ္စရတဲ့အောင်မြင်နိုင်မယ်နန်းနယ်လေးသတိထားပါကကြာတာပရိသတ်မြတ်ခင်ဗျတန်နယ်လာသားသမီးအင်္ဂါသားသမီးလို့နဲ့မသိမမြတ်မရှိမငါဖြစ်ရတယ်တဲ့အိမ်ထဲတက်မိသားစုတဲ့ပြောမဆိုဆွေမျိုးသားချင်းမောင်းနှမသားဝိုင်းရင်းပြုံမိတ်ဆွေတန်ငယ်ချင်းတို့နဲ့ကိုပြဿနာအလိုလိုပေ
ဒီလေးလာပါဧပရလပထမပတ်ဒုတိယပတ်တတိယပတ်အပျော်ကနေအပြတ်ဖြတ်သွားတတ်တယ်ပျော်ဝဲစာညာအညာနဲ့ခရီးဖျားဖို့သွားလာတဲ့အချိန်သွားလာတဲ့အခိုက်တံမှာအထုကယူဆိုင်ပေးဖို့ဆရာမြတ်တရားခတ်တယ်မလိုလားအဖက်နဲ့စေတနာမလုံမယောင်စကားမလုံအောင်တတိထားပေးဖို့တတိပြုတ်ပေးဖို့လိုအပ်တယ် ဒီလေးလာပါဧပရလပထမပတ်ဒုတိယပတ်တတိယပတ်အကျုံးမပေးဘူးအစစ်မပေးဘူးအကြက်အတဲတွေကျဆာရမယ်ဘေးဆိုးရန်ဆိုးအလေဆိုးတွေနဲ့ကြုံတွေ့ရတတ်တယ်အခက်အခဲရင်ဆိုင်ဖြစ်ရှင်းရခိုင်းနေကြုံတွေ့ရဖို့ရှိနေတယ်ဒါကြောင့်ကန်စာတာပိုင်းကန်နေနေတယ်စာတာကဏ္ဍပတ်သက်ပြီးတော့ကန်စာတာကမကောင်းဘူးနည်းနည်းလေးအနောက်ဆက်ကလေးတွေကြုံတွေ့နေတဲ့စစ်အနောက်ဆက်တွေကြုံတွေ့ရတတ်ပါတယ် ဆရာနေနဲ့ကန်ကြမှာကန်စာတာဆက်ဆက်တာအခိုင်မှာဆိုလို့ရှိရင်ဂျာမာရေးစာတာဂျာမာရေးအကန့်ကာလဂျာမာရေးမှာရှေတောင်းနဲ့လက်နဲ့ရှေတောင်းအထုကယူဆိုင်ပေးပါရှေတောင်းကြိုက်တာလက်ကြိုက်တာလက်ညောင်းကြကြိုက်ခဲတာတွေကြာတာပြေးသားတမညာခယူးဆိုင်ပေးဖို့တတိထားပေးဖို့လိုအပ်ပါတယ်မလိုလားအဖက်နဲ့ညောက်ဖက်ညောက်ဖက်ချညောက်ရဲ့ဆုဆုံညောက်ဖက်ကို သွားရလာတာကယူဆိုင်ပေးပါရန်လိုတာရမူတာကြုံရတတ်တယ်တရိစ္ဆာန်တရဝါတို့ရဲ့ကြိုက်ခဲခြင်းနာကျင်မှုအန်တေပေးရမယ်ခန်းစားခြင်းကြုံတွေ့ရခြင်းရှိတဲ့အတွက်ကယူဆိုင်ပေးဖို့စာနေနဲ့မေတ္တာရခပါရစေ။ကံကြမ္မာကံစာတာမကောင်းသောအနောက်ဆက်ကင်းစင်ဝေးဖို့လုံငန်းရေးပိုင်စီးပွားရေးပိုင်တို့အောင်မြင်စေလိုတဲ့အတွက်ငါးကြော်နဲ့ထမင်းစီစံကတ်လို့ပေးပေးပါငါကြော်ပေါ့ဗျာနော်ငါးကြော် ထမင်းစီစံမိမိနဲ့အဖျားကိုကတ်လို့ပူဆော်ပေးပေးပါကတ်လို့တဲ့အခါမှာစူတောင်းရင်မေတ္တာပို့ရင်ဒိဋ္ဌံပြုရင်လောရစာတာလေးတွေစူတောင်းလက်ပါမေတ္တာပို့အဒိဋ္ဌံပြုပါလို့ဆရာလေးနဲ့ထပ်လောင်းပြီးတော့မှာကြားပြစေစိတ်ကူးစိတ်တန်အကျင့်စီရည်ရွယ်ချက်များအောင်မြင်ပါလိမ့်မယ်အထာမြောက်မယ်အိမ်ဆောက်ကုန်ပစ္စည်းတွေစောင့်လို့ရနေပဲစောင့်လို့ရအခန်းကာလပိုင်းနဲ့အများကြီးအောင်မြင်လာပါလိမ့်မယ် အိမ်နောင်ရှင်များအဖို့အိမ်နောင်ရေးသားရမယ်ပြုတ်ရွယ်ငယ်ရွယ်သူမှာနက်နက်လေးစိတ်တန်တရားများတာဒီစိတ်ဒဟာလာဟလာထွေးပါလီဖြစ်တတ်တယ်ငါတကယ်သူ့ဘောရှစ်တာလားသူ့ဘောမရှစ်တာလားဝေခွဲမရတာတန်တရားများတာဒီပြုတ်ရွယ်သူငယ်ရွယ်သူကယူဆိုင်ပေးရမယ်ပြ
နော်ပြောမဆိုပြိုရွယ်သူငယ်ရွယ်သူလေးတွေဟာလာမိမိအရှိနှလုံးသားမှာပြိုကြီးပြိုရွယ်လူငယ်တွေကယူးဆိုင်ပေးပါနော်တကယ်ကိုနှစ်နှစ်ကကရှင်းရှင်းမြတ်တာဖြစ်မှဖြစ်စစ်စစ်ပေးမှမေတ္တာကြီးကိုပြောမဆိုလို့ရှင်အဖြေတောင်းဆိုတာအဖြေပေးတာတို့စောင့်ရတဲ့ပါလေလန်လွင်ဟာလာလွယ်လင်းတကူလက္ခဏာမျိုးမလုံးရဘူးခင်ဗျာစမ်းစစ်ရအောင်မယ်နည်းနည်းအရှိကန်စာတာကန်ခေနေတယ်လို့ဆရာပြောပါတယ်နော်ဟောကိန်းဒီမှာမှာချပါရစေအကျိုးပေးကိန်းကဏ္ဍအဖြစ်တိတ်ကိန်းကဏ္ဍကိုးကဏ္ဍတုံညာကဏ္ဍတို့အကျိုးထုစေပါမယ်ကောင်းကျိုးတို့ထုမြတ်အရှောင်ကာလအဖြစ်အစိမ်းရောင်အနှီရောင်တို့အကျိုးပေးပါလိမ့်မယ်လုံရဲ့စာတာများတလုံးတဝပြေဝနိုင်ကြပါစေလုပ်ငန်းကံရစီပါလလပါများပေါ်များနိုင်ကြပါစေလို့ဆုံးမကောင်းဆုတောင်းမြတ်တာဖုတာအပ်ပါရဲ့ကြာသာပရိသတ်များအောင်မြင်နိုင်ကြပါစေကံတို့လက်တို့ဖွင့်ပါစေနော်ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်နေနံကားတော့တောက်ကြသားသမီးကံကြမှာကံစာတာဟော့စတန်လေးဖြစ်ပါတယ်တောက်ကြသားသမီးခင်ဗျာနောက်ထောင်းနဆက်လေးဧပြီလတလာလုံးလေးနေ့မှာအလွယ်လွယ်အချော့ချော့ဖြစ်တတ်တယ်ဗျပစ္စည်းအထာမာတာရှာမတွေးတာသားသမီးတန်ငယ်ချင်းမိတ်ဆွေတွေစိုးရင်ပူပန်ရတာတွေမကောင်းတဲ့သတင်းစကားတွေကြားသိပြီးတော့စိတ်ထိခိုက်ရတာတွေကြောင့်ပြရတတ်တယ်ဒါကြောင့်ခရူးဆိုင်ပေးဖို့ဆရာလေးနဲ့မေတ္တာရက်ခဗျာစေအစုံနှလုံး၆ဆုပ်ရင်ချက်တတိထားရမယ်ဟာလာတတ်လိမ့်ချောင်းနေခရူးဆိုင်ပေးပါအစာမတဲတာကြုံညာတတ်တယ်သူညာကြွေးတာမွေးတာအစာတောက်တတိထားပြီးစားတောက်တဲ့အစာတောက်တဲ့နေရာမှာစင်စာချင်းချိန်ပြီးတော့ကယူဆိုင်ရမယ်မတဲတာတနည်းအားဖြင့်ကြာမရင်နဲ့မညွညက်တာကြာမရင်စာပါနဲ့ပတ်သက်ပြီးကန့်နိုင်တာလေကြုံပြရတဲ့လို့ကယူဆိုင်ပေးပါမိမိရဲ့ကန့်ကြမှာကန့်စာတာလေးတွေကောင်းမှုစေချင်တဲ့အတွက်မင်းမိမမလိုတဲ့အတော်ဆောင်ပစ္စည်းဆုံးမယ်ဝိစာအင်းကြီးပစ္စည်းပစ္စလက်ဆောင်ပေးပေးပါကံစာတာပိုက်ကနိုင်နေတာလေးတွေကံမြဲလာလိမ့်မယ်ဆရာအနေနဲ့စာတာဆက်ဆက်တာတကူလာနောက်ပိုင်းဆိုလို့ရှိရင်ဒီကတ်ဆုံနေရောမှာတောက်ကြသားတွေကံပွင့်လာမယ်လုပ်ငန်းပိုင်းဆိုင်ရာအောင်မြင်လာအဲ့ဒလော့တာစာတာပိုင်းကဒီလေးလာပိုင်းဧပလလာတလာအလဲလဲချော့ချော့ကျုပ်တွေးရကိန်းရပါပါဝင်နေတယ်တနည်းအားဖြင့်ကျိုးတာကျိုးစားတာတဲတဲရေတော်ဖြစ်နေတာငွေကြေးကိစ္စရက်တည်းရောရောင်းရေးဝယ်ရေးကိစ္စတွေတတိထားရမယ်အပေပြောင်းနဲ့တနည်းအားဖြင့်ရင်းနှီးကုန်ပစ္စည်းစားစီဆေးဝါးလက်လွတ်စပတ်မလုံမအောင်တတိပြုရမယ်တနည်းအားဖြင့်စိတ်သွားတိုင်းကိုယ်မှာသွားဖို့ဖြစ်နေတယ်ဒါကြောင့်တောက်ကြတာများဒီလေးလာပိုင်တလာလုံးမှာလောက်တာကင်တာလေးတွေအလွယ်လွယ်အစောစောဖြစ်ကိန်းထဲမှာပါတဲ့အတွက်ပါဝင်နေသူဖြစ်တဲ့အတွက်ကယူဆိုင်ပေးဖို့တတိထားပေးဖို့တတိပြုပေးဖို့ဆရာအနေနဲ့အထုမေတ္တာရက်ခံပြားစေလေးလာပိုင်ဧပြီလမိမိမွေးနံ့တော့မိမိမွေးနံ့တော့တောက်ကြနေများအုံထမဲကဲ့လို့ပူဆော်ပေးပေးပါလို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပြားစေအောင်ထမဲတပါကများကဲ့လို့ပူဆော်ပေးပေးပါကြမ်းမိုင်းစာတာပိုင်းနဲ့အထုနဲ့လေးကယူဆိုင်ပေးရမယ်အခုဆရာအနေနဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်အနောက်ဖက်အနောက်ရှာအနောက်ပိုင်းသွားရလာတာတတိပြုပေးပါကယူဆိုင်ပေးပါအရှိစာတာကောင်းနဲ့အိမ်နောင်ဤသားရတဲ့သာသမီရဏစီပါစာတာတနည်းအားဖြင့်ရွှေငွေလောင်းရဏဝင်းနာရီကြုံတွေ့ရခြင်းနဲ့ပေါက်ပေါက်မယ်တနည်းအားဖြင့်အာအောသင်းစရာလေးတွေလည်းကြုံတွေ့မယ်ပူတော့ကံလေးတွေလည်းတတ်မှုထုတ်မယ်မမျော်လည်းပဲအလူအတန်းလုံးမိတာမမျော်လည်းပဲဘာသာရေးကောင်းကျိုးလေးတွေဖြစ်ထွန်းသွားတာကောင်းကျိုးစီးပွားတွေဖြစ်မြောက်သွားတာလေးကြုံတွေ့လာပါလိမ့်မယ်ကောင်းကျိုးထူးခြားမှုကြုံတွေ့ဆောင်တွေ့ရပါလိမ့်မယ်နော်အကျိုးပေးကိင္ကဏအဖြစ်စာတာဆဆတာ၃ကိင္ကဏ9ကိင္ကဏ10ကိင္ကဏအကျိုးပေးမယ်၃ကိင္ကဏ9ကိင္ကဏ10ကိင္ကဏအကျိုးပြုမယ်အယောင်တို့အဖြစ်ဆိုလို့ရှိရင်အဖြူရောင်အဝါရောင်အကျိုးပေးပါလိမ့်မယ်ကောင်းချိုးဖြစ်ထွန်းပါမယ်နော်နည်းနည်းလေးစိတ်ရှည်သီးခံပြီးဆောင်ရပေးရမယ်မိမိနဲ့အိမ်မှာဖျားပန်းကတ်လို့ပူစော်တာဖျားတရားလို့လုပ်ပေးတာပန်းရည်ချမ်းစီမီကတ်တာအရှိအယက်ထက်နေညမပြတ်မကွက်ဆောင်ရပေးပေးပါဘာဖြစ်လို့ဆိုတော့တလာလုံးလုံးကအလွယ်လွယ်အစောစောအတင်းဆောင်နေကြုံတွေ့ရတတ်တဲ့တလာလုံးလုံးရက်သုံးဆက်အတော်အတွက်မှာတလာလုံးလုံးမှာ35ရက်ပဲကံကောင်းပြီးတော့တလာလုံးလုံးမှာရပောင်း20 25ရက်လောက်ကစားတာ
စိတ်အနောက်ရှက်ဖြစ်တတ်တယ်ကန်နေတတ်တယ်ပေါ့ဗျာ။နောက်ကစားဆိုလာအကျုံမပုံနှလုံးသွလုံးချိုက်တယ်ဘလို့မှကန်ဆတ်လက်ဆန်းကမလိုက်တတ်ဘူး။ကန်လက်ပိတ်ညာလက်ပိတ်တွေဖြစ်တတ်တယ်။ညာလက်ပိတ်ဆိုညာကောင်းနေပေါ်မှာလာတာ။လက်ပိတ်တာကလုပ်ငန်းစီးပွားတွေ၊ရှောင်းရီဝဲကုံ၊ရောင်းကုံပစ္စည်းတွေဒါကြောင့်တောက်ကြသားသမီးတွေခရူးဆိုင်ပြီးပေါ့ဆရာအနေနဲ့အထုမြတ်တာရက်ခပြစေ။မင်္ဂလာပါတောက်ကြသားသမီးများ။အောင်ထမေမိမိတို့နေအဖျားကိုကတ်လူပူဇော်ပေးခြင်းအဖြစ်လာလာပါစီပါများအောင်မြမစိတ်လို့ရင်းစံတာများတလုံးတစ်ပါးပြေပါပါစေလို့ကျွန်တော်များပုံနဲ့တော်ပေးရစရလာထုံးမှာအထုဆုံးမကောင်းဆုံးတော်မြတ်တာပို့တာအပ်ပါလေ2024မှာ2024ခုနှစ်လေးလပိုင်းဧပြီလမှာစနေသားသမီးကံထိုးခြင်းဖြစ်တဲ့လူရင်းစံတာတွေပြေပါမယ်ကုသိုလ်ကံထိုးကြမယ်ဧပြီလ9ရက်ကနေဧပြီလလာကုန်30ရက်အတွင်းမှာအကြစီရွယ်ချက်တွေဖြစ်မြောက်ပြီးလုံငိုင်းနဲ့ပတ်သက်ပြီးကောင်းကျိုးထုတ်မယ်။နည်းနည်းလေးဒေါသစိတ်ကိုထိန်းရမယ်။အရှုပ်ကိစ္စကစေတနာဝေဒနာဖြစ်ကိန်းနဲ့ကြုံတွေ့ရတတ်လို့တရီထားပေးပါ။မိမိအကြစီတွေလုံတမ်းများကန်တမ်းများအောင်မြင်ဖို့အတွက်လုံငိုင်းပိုင်းဆိုင်ရာကောက်အောင်ကြောက်ကြောတပတ်ကံကတ်လူပို့ဆောင်ပေးပေးဖို့ဆံမြတ်တာရက်ခတ်လေ။ကြောက်ကြောတပတ်ကံကတ်လို့ပူဆော်ပေးပေးပါလုံငန်းရေးပိုင်းဆိုင်ရာကောင်းမယ်ကုသိုလ်ကံရင်းနဲ့ပတ်သက်ပြီးကောင်းစားမယ်သွားခတွင်းနဲ့ပတ်သက်ပြီးနည်းနည်းလေးခရူးဆိုင်ပေးဖို့တတိပြုံးနိုင်ဖို့ဆရာမြတ်တာရက်ခပါရစေသွားကြိုက်တာသွားနာတာသွားနဲ့ပတ်သက်ပြီးခရူးဆိုင်ပေးရမယ်ဒါလေးတစ်ချက်ဆရာလည်းနဲ့သဘောမကျဘူးခရူးဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခပါရစေနော်သွားကြိုက်တာသွားနာတာသွားခတွင်းနဲ့ပတ်သက်ပြီးနည်းနည်းမကောင်းခရူးဆိုင်ပေးရလိမ့်မယ်နော်ပူတာမှုခံယူရတာလေလုံငိုင်းနဲ့ပတ်သက်ပြီးတော့ဆောက်လို့ရနေပဲကိစ္စရက်တွေအောင်မြင်မယ်ကောင်းကျိုးထူးကြမယ်လုပ်ငန်းစစ်ပွားတက်မယ်ကုသိုလ်ကံစာတာတက်မှုထူးကြမယ်မိမိရဲ့ကံစာတာကောင်းဧပြီလထဲမှာကြောက်ကြောတပါကံကလူပူစော်တာဝေငါကျွေးမွေးတာကုသိုလ်ပြုတာလေးဆောင်ရပေးပေးပါကြောက်ကြောတပါကံများကလူပူစော်ပေးပေးမယ်ဒါဆိုရင်လုပ်ငန်းရေးပိုင်းစစ်ပွားရေးပိုင်းနဲ့အောင်မြင်နိုင်မယ်အခက်အခဲတွေကျော်လွန်နိုင်မယ်လုပ်ငန်းရေးအဆင်ပြေမယ်အိမ်ဆောင်ရတော့လည်းမတင်မမြဖြစ်ရတတ်တယ်ပါမဟုတ်တဲ့ပြဿနာတိတိလေးအကြီးကြီးစားချက်တတ်တယ်သာသမီတွေမြေစာပြန်ဖြစ်ရတတ်တယ်သာသမီတွေစိတ်အနောက်ချက်ကြုံတွေ့ရတတ်လို့ဂယူးဆိုင်ဖို့တတိပြုံးနိုင်ဖို့တတိထားပေးဖို့ဆရာလေးနဲ့အထုမြတ်တာရက်ခံပြရစေနော်မကြခင်အောင်မြင်မယ်ကုသိုလ်ကံတွေထူးခြားမယ်လုပ်ငန်းရေးတွေကောင်းကျိုးထူးစားမယ်မကောင်းတဲ့အနောက်ချက်တွေပြင်ဆင်ဝေးသွားမယ်ဧပြီလမှာကိုနေရသာသမီအားလုံးလုပ်ငန်းကိုင်းငံစီပါလလပါအောင်မြောင်တနင်္ဂနွေသားသမီးများဟာအလားကလဘဲခင်တက်ခွတ်ကတ်လို့ပူဆော်ပေးပေးမယ်လက်နင်းလာသားသမီးများဟာလေးလာပါဧပြီလမှာကန်စာတာကောင်းမွန်အောင်ပေါမုံနိုဆန်ကတ်လို့ပူဆော်ပေးပေးမယ်အင်္ဂါသားသမီးများဟာလေးလာပိုင်းမှာဧပြီလမှာကန်စာတာကောင်းမွန်စေဖို့အတွက်တရဲယူတပ်ပါကများကတ်လို့ပူဆော်ပေးပေးမယ်ဗုဒ္ဓဟူသားသမီးများကံစာတာကံကောင်းမှုစေခြင်းအတွက်မုံတိတုတ်တပကံကတ်လို့ပို့ဆောင်ပေးပေးမယ်မုံတိတုတ်တဏှာဖြစ်နောက်ထပ်နာမည်တစ်ခွတော့ရန်ကုန်မြို့ပေါ်မှာတော့နန်းချီတုတ်လို့လည်းခေါ်ပါလေကတ်လို့ပို့ဆောင်ပေးပေးပါဂျာတာပရိသားသမီးခမငါကြောင့်နဲ့ဓမ္မေးစေစံကတ်လို့ပို့ဆောင်ပေးပေးမယ်မိမိမွေးနေ့နေ့ဂျာတာပရိနေ့ပေါ့နော်တောက်ကြသားသမီးများအုံထမင်းကတ်လို့ပူဆော်ပေးပေးမယ်မိမိနဲ့အိမ်ဖျားကိုအုံထမင်းတပတ်ကံများတပတ်တဖလားများတင်းနဲ့ရောစွာတာလူတန်းပူဆော်ပေးပေးပါစနေသားသမီးများကြောက်ကြောတပတ်ကံများကတ်လို့ပူဆော်ပေးပေးပါခုနှစ်နဲ့ခုနှစ်သားသမီးများလူရင်းစံတာများပြေးဝမယ်တနင်္ဂနွေသားသမီးအစစနေသားသမီးအဆုံခုနှစ်သားသမီးအားလုံးလူရင်းစံတာများတစ်လုံးတစ်ဝပြေးဝနိုင်စားပါစေဆရာထက်ကံကြမှာကန်စာတာဆစ်ဆဲမင်းများကြမှာဆိုဆရာရဲ့ဖုန်းနံပါတ်ဖြစ်39 45 39 4 9 6 1 9 2 5 9 6 1 9 2 5ဆရာကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်ဆရာရဲ့နေရာလိပ်စာကတော့ရန်ကုန်တာကေတကြောက်တိုင်မတ်တိုင်းကပိတမကတ်ကြီးရဲ့ဘေးအေးစိတ်ဒီလမ်းထက်မှာတိုင်းနဘတ်နေရာနဲ့ခွန်မြင်းကြီးထက်မှာဆရာ၄၀နဲ့မြမနက်9နိုင်မှညနေ9နိုင်ထက်9နိုင်သားသမီးကန်ကြမှာကန်စာတာကို၄၀ဆွေးနဲ့ဟောပြောပေးလေရှိပါတယ်နောက်ထပ်ဆရာအနေနဲ့ဧပြီလ
ပထမပတ်ဒုတိယပတ်လောက်ဆလို့ရှိရင်တင်းချာမတိုင်ခင်မြန်မာတက်ကြတဲ့ထောင်၃၈၂ချောက်ခွနဲ့အတွက်တနစ်စာကန်ချာမှာကန်စာတာဖားစာတာရှင့်ခွနဲ့နိခွနဲ့သားသမီးရဲ့ဘင်္ဂပုတိတိုင်မရဏအဓိပတိရာစအထွန်းခွနရဲ့သားသမီးမွေးဖွားဟော့စတန်ကိုဆရာရဲ့မိပညာပုံနာတို့နက္ခပိကပညာအကြပြစီယာကန်စာတာဟော့စတန်လေးကိုလည်းဆက်ဆွေးနွေးဟောပြပေးသွားပါအောင်မယ်ဆက်လက်ပြီးဆရာကိုကြည့်စုအားပေးကြပါ အောင်လို့နော်မြတ်တာရက်ခံရင်ဆရာရဲ့လိုက်လေးတွေရှယ်လေးတွေအများနဲ့အားပေးပါအောင်လို့ဆရာအနေနဲ့မြတ်တာလည်းရက်ခံပါစေခွန်းနဲ့သားသမီးများအားလုံးကိုစိတ်မြတ်ပြချမ်းမှချမ်းသာစွာဖြင့်တောလန်းတာလို့လာလန်းတာရပြီဘေးရန်အန္တရာယ်ပူတန်များအားလုံးကင်းစင်ဝေးပါစေကုန်တည်းကိုစိတ်မြတ်ပြချမ်းမှချမ်းသာတော်မူကြပါစေအောရှာတိယောရှာတိယောရှာတိယောမင်္ဂလာပါ ဒါနံသရဝိညာဏဓာတုယာတသမုခနိစ္စရမဏေအာဂရပစီဟိနပစေယောကာနာယနာကာနာဝိညာဏဓာတုယာတသမုခနိစ္စရမဏေအာဂရပစီဟိနပစေယောသေဝါယနာသေဝဝိညာဏဓာတုယာတသမုခနိစ္စရမဏေအာဂရပစီဟိနပစေယောကာယယနာကာဝိညာဏဓာတုယာတသမုခနိစ္စရမဏေအာဂရပစီဟိနပစေယောယာရုပနိတ္တယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တန်တိယာရုပမနောဓာတုယာသာမနောဝိညာဏဓာတုယာသာတသမုခာနိသရမဏေအာဂရပစီယေနာပစ္စယောပစ္စယနိတိတောနိတိတောအာမဘဏိပါရှင်မယအားလုံးမင်္ဂလာပါကျေးဇူးတင်ပါခင်ဗျာအခုတန်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့ main သင်္ခါချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါတယ်